go a meal, if you go killed, if you don't want to borrow. Go down for the meal, let me borrow. Borrow, sir. Go down to visa, go a muita, sir. Go name you, Dora, go now. Go be me, sir. Go me be has a guy, go name you, Dora, go now. Go name me, do that, pay to resolution, a muita, or no. We can let mute or our mola. A little mute or a hurry. The get good, don't go. A mute or a layout. I do goody, Jasila, goody. Go goody, Lures, when I do ya goody, you to long holler. No, as a look at it. It could not. ที่จะดูอเมียวโดเรสุบิสาโดฮาราบอนเนาะตาเงารุมีบาตาเงารุตาจะมีอะไรเนาะตาเงารุอเมียวกับสิมิวตาดูคือว่ากับสิมิวอะไรรู้มิวโดฮาริชิลาบอนเนาะอะไรรู้มิวโดฮาริอะโดเรอเลียวแดงเลยเว้ยชุดวันนี้พี่ว่าแล้วอเมียวโดเรลุดีปีน่ากุญจาราเลยชิลาบอนเนาะจริงจ้าเลยสิเลยสิกูเป็นคนรวยเลยดูสิตัวชิลัยเขาเลยดูว่าเป็นคนรวยสิเลยกูจะมาแล้วเป็นคนบูเรมันตีเสียงตัวกูดีละชีบอ่ะเนาะดูว่าเลวตากูเนี่ยมีดอเรแต่มาเดตุริสเลยขจารับยันนักรวยมาตัวหุ่นเลยชีท่าเลยสามาเวมอละกูว่าชีท่าเลยมีอภิยมขังวันอะไรเด็ดเว้ยสามาเวมอเนาะเออลูกมีอะไรนี่จ้าคุณน่ารู้ว่าเช็ดสลีจ้าไอ้ลูกยาเวมีสวาร์ดยาเนาะใช่ไหมเช็ดสลีจ้าสวาร์ดโอ้ยารู้ดีนี่จ้าเลยงาวดีแล้วเลยปาราบอเนาะใช่ไหมนอร์ค่ะเรื่องนี้เลยปาราบอปาร์เรอากรีเดียลีบาสาเลยปาราบอเนาะใช่ไหมเบียซีเย่ชาวบ้านนอร์เบียซีเย่เดียชาวบ้านสาเลยปาราบอสุดว่าชาวบ้านเลี้ยบนั่นเลี้ยสระสลีบ้าวนะไอ้สลีบ้าโอ้มีพี่ยาจุลน์เนี่ยวิสวาระยานะตัวมูดัตมีอาจุลน์เนี่ยวิสวาระนะเพื่อมีว่าจุลน์เนี่ยพาวเดียมาไม่ชิโร่เลยไอ้ลูกมีพี่ยาไปลูกย้อมมาวันนะไอ้ที่เอาจุลบูราวาเรียฮอกุมฮอกุยานะมิวปิอาบีฮิลสาริบฮาวยานะมิวปิอาบีฮิลสาริมิวปิอาบีโลมิวบ่าวไอ้ดูดาวทั้งสามูบามาไม่ชิโรบูลูกพี่ว่าดามิวปิอาดาวไม่พอละเนาะกูไม่เคยพิจิตรดาวมาเลยตัวเล็กเต่าเลยสาเลยมาเลยยุ่งเลยบ่เปล่าเนาะไอ้ลูกเล่นนี่พี่เอ๋ไอ้ที่มีบ้าสุดเลยดูเลยเว้ยกว่าที่บ้ามาอุณิสยาท้าวันยามลูรอลูเบียร์อะเนาะแต่ส่วนมิวปิอาดาวมโหล่ะไม่หรอกมิวตัวอะไรมิวปิอาดาวยูดูอันเกิดกูดีชาสันเสียมาเนาะมิวปิอาเดลสุเรยาดูเนสัลเลมิจูดูอันนี้ก็แต่ส่วนดูคือยามเช้าเย็นเนาะมิวปิอาดาวเช่นชาลาบอเนาะยังพี่ไล่ลุดจะด่าวมิวจะด่าลุ่ยเปียวเนาะแต่เช้าเรายังพี่ดำมาหูลุ่ยเสียมิวจะด่ามาดีอยู่ยันเนาะเออสุดยอดตัวอักรีเดียร์ไล่สาเรตัวเราอักรีเดียร์จะดูตาดูมาตาดูมีเลี้ยวเพียงเลี้ยวง่ายเพียงง่ายสี่เรตัวเราจ้ะเออเป็ดตาลีกูรอบูปีเจเน่เป็ดมีลีกูรอบูยาดีเจเน่เนี่ยจะเสพเดี๋ยวสวาร์ยานะแต่ส่วนเลยอักรีเดียร์ไปหมดละขอบคุณขนาดรีเออลูกมีลูกขนาดรีสิบสี่จันทร์ตาดูมีเดียร์ตู้บ่มาเป็นลูกมีนว่าเลยเนาะตู้ผีตู้เมียว่าตู้ตาไปบูชิดาฮู้นะตู้ตาไปจ้าจีจันน่ะเอร่ากูเองก็ไม่ได้เบียดดาวละเบียดดาวไม่ได้เบียดดาวอะไรเนาะไม่ได้เราเบียดดาวไอ้ไม่ได้เบียดดาวที่เป็นเลยบาปเสียแล้วไม่รู้เสียแล้วมีเบียดดาวหรือเปล่าของเราต้องเด็ดเนี่ยเบียดเด็ดมีว่าเลยเบียดจังเลยมีเบียดดาวไอ้เรามีเบียดไปมาเลยตีจีดีมีว่าเราไปรอบมาเบียดดาวมาหกูเนี่ยสามีลุลุเทียนี่จะรับมาแล้วเนาะต้องเด็ดไอ้เรา
ကိုယ်စိတ်ကတော့အမျိုးတော့ပြတ်သွားပြီပြတ်သွားပြီဘယ်လိုလဲမင်းလေးတို့အမေဖေတို့တော့တောင်းတော့ချီသေးတာပဲတို့ကတော့တောင်းတော့ချီသေးတာပဲနဲ့တွေ့တာပေါ့လားကိုမွေးခဲ့တဲ့ကျေးဇူးရှိသေးတယ်ဟုတ်တယ်ကိုမွေးထားတဲ့ကလေးဆိုရင်လည်းပဲအဲ့လိုပဲဟာမွေးထားတာဆိုတော့ကြည့်ရပဲနဲ့ဖြစ်တာမဟုတ်လားတော့ဟုတ်တယ်ခင်ဗျာတကယ်တော့အဲ့ဒါကိုသူတို့တိတ်ဝတိကြတာရတော့တမန်ဝတိကြတာပတိရာလဲဘာကြောင့်ပတိရာလဲလို့ဆိုတော့တရားပြတ်သွားလို့ရနော်တရားပြတ်သွားတယ်ဆိုတာဘယ်လိုပြတ်သွားတာတုံးလို့မေးလို့ရှိရင်တရားပြတ်တိနှစ်မျိုးရှိတာပေါ့နော်တမန်နှစ်မျိုးတော့ကိုယ့်အတွက်အရာနည်းတယ်လို့ဆိုရယ်လှုပ်ချင်မှုလေတမန်ပါဗျာကိုယ့်အတွက်အရာများတယ်လို့ဆိုတာဟာမျိုးဆိုရင်လှုပ်ချင်တယ်ပေါ့နော်တမန်ပါဗျာကိုယ့်အတွက်ကိုအဓိကထားတာပေါ့ဗျာနော်တမန်ကိုယ့်အတွက်နည်းတာလားများတာလားဆိုတာပဲရတာဆိုရင်တော့ကြိုက်တယ်ပိုကြိုက်တယ်နည်းတာဆိုရင်တော့ပြောနေဟုတ်တော့ပိုကြောက်တယ်အဲအဲ့လိုမျိုးလို့ကိုယ့်အတွက်ကိုအဓိကထားတာပဲပါအဲအဲ့ဒါလည်းတရားပြတ်ဖို့ရရဲ့လမ်းတလမ်းပဲပေါ့နော်တမန်အဲနောက်တလမ်းတော့ငါတို့ဆိုတာကဘာမှမရှိပါဘူးလို့ဆိုရင်လည်းပြောလို့အဲကျွန်တော်တို့အဖေကြီးကလပ်ပေါ်ပေါ့နော်တမန်ဘုရားဘောဆိုရှင်ဒါယုံနံတွေကိုလိုက်တာမဟုတ်လားတမန်လိုက်တယ်ဘုရားလိုက်တာတမန်ဘုရားလိုက်တာသူပြင်းလုံးလုံးမလုံးနိုင်တော့ဘူးเนาะဟုတ်ပါဘူးမလုံးတော့ဟောဒီပတ်ဒီမလိုက်မလုံးတော့ဘောเนาะတမန်အဲအဲ့လိုသူ့မှာသားသမီးတွေရှိနေတယ်မလို့လည်းအလုပ်တွေကိုကြိုးစားပြီးတခါလာပြီးပြီးမလုံးတော့ပဲねတရားတော့ပဲလိုက်နေပြီလို့ဆိုတဲ့ကဟုတ်တော့တမန်သူလည်းတရားပြတ်တာပဲကเนาะတမန်ဆရာအဲ့တရားပြတ်နေနှမျိုးရှိရတမန်တရားပြည့်နေ2မျိုးကိုတမျိုးမဟုတ်တမျိုးစီကိုရောက်ကြတာပဲလေနော်တမန်ရောက်ကြတယ်ဗျာကိုယ့်အတွက်အကျိုးနည်းတယ်ဆိုရင်အလုပ်မဟုတ်ဘူးကိုယ့်အတွက်အကျိုးများတယ်ဆိုရင်အလုပ်ဟုတ်ဟုတ်တယ်နဲ့တွေ့နေရဖြစ်တယ်ဒါကာမစုခံရနေရောကခေါ်တာပေါ့နော်တမန်တရားပြည့်နေ2မျိုးပဲလူတိုင်းလူတိုင်းစီမှာလည်းအဲ့ဒါလည်းရှိရပဲရှိတာပေါ့ဗျာအဲ့ဒါเออไอ้อะไรอ่ะหาไม่จ๋าวะอูสุบิรถ้าได้เตียไล่ปะเมลุสุบิรถ้าล่ะยุคนั้นนี่หนอดิบาดิไล่ตาวะเนาะตะมาโหไอ้หลูไล่เปียนเนาะแหละโหอะน่ะแหละเตียเป็ดตาผิดตาเว้ยอ่ะเนาะตะมาเออเตียเป็ดเนี่ยเตียเป็ดတော့ตัวอาจายล่ะสุบิรอาจามาเนาะเตียเป็ดเนี่ยสุบันเนาะสุจ้อสุตุตัตมีดิตุตัตมีดิသူတော့ဘာလုံးလောက်ကောင်းမှန်းတော့ဘာလို့သိမသိဘူးသူသားသမီးတွေတယောက်နဲ့တယောက်မသိမမြဖြစ်တယ်လို့ဘာလို့ဆိုလို့ရှိရင်သူကလည်းဘယ်လိုပြောမှမကြည့်ဘူးလေဟုတ်ပါဘူးအဲဒါရဲ့အဲ့ဒါမဟုတ်ဘူးအဲ့ဒါကဟုတ်တယ်အဲသူမဟုတ်တာလည်းပဲဟာခွန့်လွတ်လိုက်ပါဒါဘယ်လိုကြောက်ပါသူမသိချာလို့ပြောပါမဟုတ်လားဗျာဟုတ်ပါဘူးမပြောနိုင်ဘူးအဲ့လိုကလည်းဟုတ်အဲ့လိုဆိုရင်ကစိတ်တို့ရပဲပေါ့နော်အဖြစ်သင့်ပဲနဲ့ဖြစ်တာပဲကွာကဲဒုတ်อยู่ပဲဟေးရှုပ်ရတာအဒုတ်နဲ့ပဲဖြစ်ရတာပေါ့ဗျာနော်ဟောအဲ့ချာအဲ့ခါကျလည်းတရားပြတ်တာပဲပေါ့လားအဲ့တော့ဒီကေကျတော့ပြတ်တယ်များပါတရားတွေကိုညာတော့တခြားကြီးတွေကိုစိတ်မထင်ရနဲ့နော်တမန်ပါတရားဆိုတာတကယ်တမ်းကတော့ပြတ်တာပြီးနေလို့ပေါင်းကြတာဗျာနော်တမန်ပါဘုရားဥပါရူဒီနေ့မနေ့ကတွေ့ခဲ့တဲ့ဟိုကြက်တရားနေပြီးတော့ရုပ်လို့စီလာနေတယ်ဗျာနော်တမန်ပါဘုရားဘောလုံးဆိုတော့ဒါသူသခင်နေရတော့သူတို့ကြွေးတဲ့သူဖြစ်မှာဟိုရနော်တမန်ဘယ်ကြက်ဆိုတာလူအနာဘယ်သိအကခံပါတော့နော်တမန်တော်တဲ့ကြက်ဆိုလို့ရှိရင်ရုပ်တို့မြင်တဲ့ဆေးကိုမြေးပြီတမန်ပြန်သွားပြီဟုတ်လားနော်တမန်အဲကြက်ကလာလို့ပြီးတော့ခွေးရလည်းဟောင်းတာပဲဟုတ်လားဟောင်းနေဗျာအဲ့လိုရတဲ့ခါတည်းသူနဲ့ယင်းနီးနေတဲ့ခွေးတွေဒီကယင်းနီးနေတဲ့ခွေးတွေရှင်တော့ဟောအမိတလေးလေးနဲ့နေမှာတော့တမန်ဗျာပြောမစင်တော့အဲကျုပ်တို့တယောက်နဲ့တယောက်ဟာခင်မင်ကြတယ်လို့ဆိုတာအကျိုးများဖို့ပဲဗျာနော်တမန်ဗျာအကျိုးများရင်မခင်မင်ကြတာပဲတမန်မခင်မင်မခင်မင်ကြတာကိုကျင့်တာဟာတရားပြတ်တာပဲဗျာနော်တမန်ဗျာအဲ့တော့ပြောမစင်တော့ဟာတရားဆိုတာကြီးရပါအတိခက်တဲ့ဟာမဟုတ်ရဘူးတမန်တို့တခါလဲအတော်တဲ့အတိအကောင်မလောက်ငှက်ကလေးတွေဆိုတော့ကြာနော်တမန်ငှက်ကလေးတွေကျုပ်တို့ကလိုလိုက်ကြည့်ပါဗျာအဲ့ငှက်ကလေးတွေကလဲကျုပ်တို့နားပဲကတ်နေမှာနော်တမန်ကတ်တာပေါ့ဗျာ
လက်ပေါ်တောင်နာရင်တော့ရှင်းနာပါပဲတခါနာပါပေါ့ရှင်းနေဆိုလို့ရှိရဲ့သူကြောက်တတ်တဲ့လူပေါ့တော့ရှင်းပါဦးလေးတခါလဲစားတော့ပြီးလို့ရှိရဲ့ပိုးတဲ့သဘင်းနေနေကိုဒီမကြီးပဲမှာသူပြားတရားရိုက်ထားတာပေါ့ဗျာအဲ့ဒီပေါ်တခါလဲခါဒီသူညာဟင်းညာနေကိုတင်ပြီးတော့ကျွေးလိုက်တယ်ဦးလေးအဲ့ဒီရှင်းရခဲ့အဲ့လူကြွေးတဲ့ခင်ကိုပဲအဲ့ဒီကြွေးတဲ့နေရာကိုလာစားနေတော့လာကြနော်ဟုတ်ကဲ့ကြားတဲ့ခါကျဝင်အဲ့လူဘခုတ်ဖို့တဲ့မှတော့ဝမလေးကြီးဟုတ်ကဲ့ရှင်သွားတယ်သူအိထောင်နေနေရလဲဝမလေးဝနေနိုင်ဘူးလို့သူမဖြစ်ဘူးရတော့ရှင်တော့ပါအဲ့တော့ဩဒါတော့သူ့အန္တရာယ်မပြုဘူးဒုက္ခမပေးဘူးပေါ့နော်သူ့တက်ကူညီတောင်းကူညီသေးတယ်လို့ဆိုတဲ့ခါကျအော်ဘိတ်ဖြွဲတော်တော်တော့မဟုတ်လားတင်ပါဗျာအဲ့တော့ဩတော့လူချင်းလူမမဟုတ်ဘူးရနော်တင်ပါဗျာလူချင်းလူမမဟုတ်ဘူးရိုးတိုးတွေကလည်းဝယ်မွေပြင်လိုက်တယ်ဆိုရင်ရိုက်ပလိုက်တာမဟုတ်လားဟုတ်ကဲ့ဗျာအဲ့ကျွတ်ကမွေကိုမချောင်းတတ်ဘူးလေတဲ့ကြီးနော်တင်ပါအဲ့ရိုက်ပြလိုက်ရိုက်မပြလိုက်လို့ရှိရင်တော့ဇာကိုတနီးလာကိုကြိုက်သွားရဲ့ဒီဘက်နဲ့လုံးလဲဟောလူဖြစ်လာတာဟုတ်လားတင်ပါဘယ်မစွန်းတော့ကျွတ်ကရိုက်ပလိုက်ပြီးအပြည့်လိုက်တယ်လို့ဆိုချင်။မူရလည်းပဲကျွတ်တို့မြင်သိတာပဲပေါ့နော်။တမန်ပါဗျာ။ဟာဒီလူကအဲ့လိုရိုက်မယ်လို့ဟာဆိုသူပြေးဖို့အကျိုးသားပါနော်။တမန်ပါဗျာ။မလွတ်လောက်ဘူးဆိုရင်ကြိုက်ပါပဲသူကလည်းတော့ဟုတ်တော့လားနော်။တမန်ပါဗျာ။အဲ့တော့ပြောရတဲ့ဟာရန်လည်းရှိပါဘူးဗျာနော်။တမန်။မရှိပေမဲ့လို့လည်းပဲရန်သူလုံးနေကြတဲ့ရှိတာပေါ့နော်။တမန်ပါဗျာ။အဲ့တော့အဲ့လိုရန်မရှိအောင်ခါတယ်တယ်တယ်ဟာအေးမြပြီးနေနေအောင်ဆက်ဆံမိဖို့တော်တော်လိုပါတယ်နော်တမလိုအဲ့ဒါလည်းပဲအဲ့လိုဆက်ဆံနိုင်ဘူးပြခုနပြောသလိုပဲကို့အတွက်အရာနည်းတဲ့ဟာတွေလားဟုတ်လားတမအကို့အတွက်အရာများတဲ့ဟာတွေဟုတ်ရဲ့လားဟိုဒါကြီးတာပဲမဟုတ်လားကနော်တမအကို့ရဖို့မရဖို့ဘိုင်းဆရာတွေကြီးတာဟာကြီးဒါမှမဟုတ်လို့ရှင်လည်းပဲကဲအဲ့ဒါတွေကတော့ကောင်းပါဦးကွာအရာများတော့လောရလဲဟာမကြပါဘူးအရာနဲတာရလဲဟာမကြပါဘူးပေါ့နော်ဖောက်ပြန်ညင်တယ်လို့ဖောက်ပြန်တယ်ဆိုတော့အဲ့တော့ငါဆိုတာကိုဟုတ်တိပတိရှိတာမဟုတ်ပါဘူးရုဒ္ဓတိတန်တတိပဲဖွဲ့ထားတာပါတဲ့ခါလေအရှုခိုင်းတော့တာပေါ့နော်ရုဒ္ဓတိအရှုခိုင်းတော့ပါဗျာနော်ရုပ်ရှုရဟာရှုတန်ရှုရဟာရှုဘောပတိစိတ်တဲ့လူကစိတ်ပေါ့နော်တမပတိစိတ်တဲ့လူဆိုရင်ဟိုတည်းလည်းညိုလို့ထားပြီးကြလားပတိကိုလို့လုပ်ပြီးပတိကိုဒီလိုလှည့်ရတာရှိရတော့ဆက်ပါဘာရမြအောင်လို့ပေါ့အဲဘာရမြအောင်လို့ပေါ့ပတိလုံးတစ်လုံးတိုင်းတစ်လုံးတိုင်းသူ့လက်ကထိတယ်လေတမဒီလည်းညိုရပေါ်ရတော့အဲလည်းညိုကပတိရဲ့မှာတော့ပတိစီးတွေပါတော့မဟုတ်လားတမအဲပတိစီးတွေကိုကွာစိတ်ပလိုက်တယ်လို့ဆိုတဲ့အခါကျတော့ဒီပတိစီးကိုကိုယ်လက်ကနေပြီးတော့ထိရတာထိရပါဘူးအဲတလုံးချင်းတလုံးချင်းတလို့စိတ်နေတာဆိုတော့သိကြီးခီးရမရောက်ဘူးလေတမန်အဲသူကတော့တွင်ထက်တွင်အောင်ဆိုပြီးတော့လုပ်တာဆိုတော့လူလဲတာလေကတော့အခုကားပေါ်မှာတွေ့ရတာခေါ့ဟုတ်အဲ့ဒီကားစပယ်ရလိုက်တဲ့ကလေးမကြီးလက်မှန်တို့တို့လေးစွတ်ထားတာကရိယာလေးနိုင်လက်စွတ်လေးလို့လေးအဲ့ဒါသမီးအဲ့ဒါဗာလေးတုံးလို့ဆိုတဲ့ခါကျတော့တာလီတဲ့ပတိစိတ်တာတဲ့နံပါတ်လေးတွေပါအဲ့ဒါခလုတ်ခလေးနေလေခလုတ်ခလုတ်ခလုတ်ပတိခလုတ်လေးတွေဟုတ်ပါဟုတ်ပါဆရာလေးကလည်းပီရင်ဆရာရဲ့ဘီရင်ဆရာ ਉਹ လာလာကျူတဲ့ဟိုဘောဝတ်ဆုပ်လေဆရာတော်တောင်းမှာဟောသူကအသက်ငယ်မှာငယ်မလွတ်တော်ခင်ရသေးမိကတ်ဒီပိုင်းနဲ့လေမိန်းကလည်းတောင်းဖို့ရင်းနဲ့ဟုတ်အေးမိန်းမလည်းလက်ညှိုးမလေးဆွတ်ထားတာလို့ဩဟုတ်ကဲ့ဒီစိတ်ကြတဲ့အဲ့ဒီတော့ငါမတွေ့တွေ့တွေ့လိုက်တယ်မမမင်းဟိုလေးပြပြလေးလေပြပြလက်ဆက်လေးလို့ပါသူကတစ်ချက်ဆိုတစ်ချက်တစ်လက်တစ်လက်တစ်လက်နဲ့သူကခလုံးနေလိုက်တာအဲ့ဒီလည်းပရိရှိတယ်ကြေးရံလည်းရှိတာပဲဘူးသူလည်းရှိတာ33လုံးပါဦးက30 7လုံး30ဟုတ်ပါဟုတ်ပါစက်ကလေး30နဲ့ခေါင်း3ခေါင်းပါလုံးပါပါပဲလူရံလုံးပါဘာလို့တော့စိတ်တော်ဆိုမသိဘူးပရိတဲ့သူလို့ရှိရ30လုံးစိတ်ပရိမှာစိတ်ချက်စိတ်ချက်ပေါ့စိတ်ဘူးလားစိတ်ကြီးရောဩစိတ်ကြီးလည်းဟိုတိကတိလေးမှကန်ကလေးကကလေးကတန်ဖိုးတွေကိုတသိန်းရအောင်စိတ်ရင်ထူပေါက်တယ်ဆိုတော့စိတ်ပြလိုက်တာတသိန်းပြအောင်ဘာထီးမှမပေါက်ဘူးမဟုတ်လားတော့ပဲဒါပရိနဲ့လား
ပဒိနေသိတာပေါ့တသိန်းကိုရတာသိန်းရတာအေးဆရာလေးရသိန်းတော့ရဟုတ်တသိန်းရလည်းတည့်ရသေးတော့ပြန်ဟုတ်ပါတည့်ရသေးတော့ပြန်တည့်ရသေးတော့မမှတ်ထားတာဒီနေ့ဘယ်လောက်ရပြီဆိုမှတ်ထားတော်တော်ကိုလုံးရှုပ်တယ်နော်ရှုပ်တယ်ဒီမျိုးငွေသမှုတွေမှာငွေသမှုတွေမှာတရားပြောင်းဝင်လို့ရှုပ်တယ်။မေတ္တာကမအီတန်နာရဲ့ဒေါ်အီတန်နာရဲ့ဒေါ်အီတန်နာကနားတဲ့ဒေါ်ခင်တင်အလောက်ပဲဖြစ်ပါပါသူတို့တိတ်မသိဘူးတော့တော်တယ်မှာတကယ်ကြတော့လောကကြီးပါအဲ့လိုပဲမသိကြတာတွေကများပါတယ်တော့များတော့ပုံပြားများတော့ပေါ့တော့ကိုများလားအဲ့တော့နည်းနည်းလေးပြရအောင်။ညာနှုံးပြနီးနီးလောက်မသိတဲ့လူလားများလား။မဟာတော့ဘုံပြောတဲ့နေရာတိုင်းမှာတရားဟာရှိနေလား။ဟုတ်ပါတယ်။တကယ်တမ်းကတော့အဲ့လိုမျိုးလို့လို့ဟိုလူဘော်ကိုတရားရအောင်မတင်ညာဘူးလေ။လူဘော်တရားရအောင်မတင်တဲ့ခါကျဘသူတွေတရားနေတယ်ဘသူတွေကတော့မတရားနေဘူး။တရားနေတာဘာအတွက်ဖြစ်တယ်မတရားနေတာဘာအတွက်ဖြစ်တယ်လို့ဆိုတဲ့ဟာမျိုးလည်းပဲအစီအစဉ်မရှိကြဘူးလေ။ပြီးတော့ဉာဏ်မရှိကြဘူးလို့ဆိုရကြအတိတရားလည်းမပေါ်ကြဘူးလို့ပြောမှာပေါ့နော်။ဟုတ်တယ်ဗျ။အဲ့တော့ဒါပြောစင်တော့ခရိယံလည်းခရိယံနေမို့လို့နော်။မှန်ပါ။မွတ်စလင်နေဟိန္ဒူတွေလည်းမွတ်စလင်နေဟိန္ဒူတွေမို့လို့သူတို့ဘာသာတရားအပိုင်းဆိုင်ရာမှာတော့သူတို့တော့လေးစားကြတာပဲဗျ၊နှိုးကြတာပဲနော်။ဟုတ်တယ်ဗျ။သူတို့ဘုရားဘာသာလည်းဘာမှမထူဘူး။သူတို့ပဲနော်။ဟုတ်တယ်။တန်လို့ရပါပဲ။ခုလဲဟုတ်တာမဟုတ်ပါဘူးညာနော်။ဟုတ်ပါ။တကယ်ကြတော့ကိုလူရဲ့အဖြစ်ဟာကိုယ်အိမ်မှာမွေးထားတဲ့ခွေးနဲ့ဘယ်လိုနေသလဲ။ဟုတ်နော်။တမန်။ကိုယ်အိမ်မှာမွေးထားတဲ့နွားနဲ့ဘယ်လိုနေသလဲ။ဟုတ်နော်။တမန်။အဲလိုပဲတခါလဲ။ကိုယ်နဲ့ပေါင်းသင်းရတဲ့သူတွေလည်းပဲအဲဘယ်လိုလဲသူတို့ကနင့်တာနေသလား။သူတို့ကသားနေသလား။တမန်။အဲ့ဒီပြီးဒီကလာအဲ့ဒါတည်းကနေပြီးတော့ဟိုအသာယူရလည်းမလုပ်ခဲအနာယူရလည်းမလုပ်ခဲနဲ့ပမကန်ကန်ငေးပေါင်းသိဖို့ရန်လိုတယ်ပေါ့နော်တမန်သူကနေပြီးတော့ကိုယ်မဟာမကန်နေလောက်လာဆိုရင်ကိုယ်ကနေပြီးတော့မဖြစ်ရှင်းတတ်ဘူးလေတမန်သူကနေပြီးတော့မတဲ့မရွဲ့စကားတွေပြောမတဲ့မရွဲ့တဲ့အလုပ်တွေကိုလုပ်တယ်လို့ဆိုရှင်ကိုယ်မဖြစ်ရှင်းတတ်တဲ့ခါကျဟုတ်သူ့လည်းမတဲ့တာနဲ့ပြန်ပြီးတော့ကိုယ်ကနေတုတ်ပြန်တော့မှာမို့လားတုတ်ပြန်ပြီဆိုရင်တော့ဒါတော့သူ့ကြီးမှားတာမဟုတ်တော့ပဲဟုတ်လားကိုယ်ကအဲ့လိုမတဲ့တာမဟုတ်တာနဲ့သွားပြီးတုတ်ပြန်လိုက်ဆိုတော့ကိုယ်ကလည်းမှားပဲမဟုတ်လားနော်ဒါပေမဲ့ကိုယ်ကတော့စမှားတာတော့မဟုတ်ဘူးဗောသူကစမှားလို့ဗောနော်တမန်အဲ့လိုပဲသူကစမှားတာမဟုတ်ဘူးနဲ့ကိုယ်ကစမှားတာမျိုးလဲလှုပ်ချင်လဲလှုပ်မှာပဲနော်အဲ့တော့လူရလူချင်းချင်းနေရဲ့တုံးတဲ့သူဟာကငိမ့်ချမ်းပြီးကြလားဟုတ်နော်တမနေချဖို့ရန်အတွက်ဒါတရားပဲလို့ဆိုတော့မသိကြဘူးလေဟုတ်တယ်တကယ်ကွယ်ဗုဒ္ဓရဲ့တရားဟာလည်းပဲအဲငိမ့်ချမ်းရည်ဒီအူရီလို့ဆိုတော့မသိကြဘူးပေါ့နော်တမနော်ဒီအူရီလို့တော့မသိဘူးနော်တမဆရာဘာရဲ့ဒီအူရီတော့မင်းရင်ချမှုတီအိုရီပဲပေါ့နော်ရင်ချမှုတီအိုရီလို့တောင်မသိကြဘူးနော်ဟုတ်တယ်ဆရာခတရားဖို့လို့တရားကျင့်တာလို့ဆရာပြောရဲနော်ဟုတ်တယ်အဲ့လိုဖြစ်တာတော့ဟုတ်တယ်အဲ့လိုဆိုတော့အဲ့ဒီတီအိုရီကဘယ်လိုလှုပ်ဖြစ်မှာတုံးလို့ဆိုကိုနာကိုကတ်ကိုကြည့်ကြဟုတ်နော်ဟုတ်တယ်သူ့တီအိုရီရဲ့ကိုစီမှာဘယ်လိုရောက်လာလဲတမကိုစီကနေတော့ဘယ်လိုကွာသွားလဲလို့ဆိုမသိကြမသိကြတမပဲအဲသူတို့ဆရာဖိုးကြီးတွေကဟောတဲ့ဟာအလျောက်တည်းပဲသူကျင့်နိုင်နေမြကျင့်ညာတာပေါ့ဗျာနော်ဘေးကြရှင်ပြီးသူကြရှင်လူပေါ့ဗျာနော်အဲမရှိရင်တော့လဲမတတ်နိုင်ဘူးတိတ်မပေးနဲ့တိတ်မလူနဲ့ပေါ့အဲ့လိုဖြစ်နေတာပေါ့ဗျာနော်အဲ့တော့သူတို့ကတော့အဲ့ပေးတာလူတာသိမှမသိတာကြီးဘူးဗျာနော်ဘာတော့ပေးရတာတော့ဘာတော့လူရတာတော့လည်းမသိဘူးလေတမအမသိရတာဆိုတပ်ပြောအဲ့ဒါဘလောက်ထိအတိကြောက်တာလဲဘလောက်ထိအတိကွာလာတာလဲလို့ဆိုတော့ဘာသာကြီးလေးရက်လုံးတမဥပဟိန္ဒူဘာသာဗုဒ္ဓဘာသာခေတ်ဘာသာမွတ်စလင်ဘာသာအဲ့ဘာသာကြီးလေးရက်လုံးအောင်ပြောတာတွေကတကယ်ကိုလူမပါဘူးမဟုတ်လားတမပဲ
လူပါဟူဥပါဒုပဲပြမနာပါလားဟိန္ဒူပါလားဘောတော့တမဟိန္ဒူပါလားဆိုလူပါဘူးဆိုတာတမဘာပါတော့လို့ဆိုလို့ရှိရင်သူတို့ရဲ့ဇမာကြီးကနေပြီးတော့အတ္တမလေးတစ်ခုကိုနှုတ်ပြီးတော့ဒီလိုဖြစ်စေလိုက်တာလေတမကဲလူစင်းတော့လူကသူ့ဘာသာသူဖြစ်တာမဟုတ်ဘူးတမဟုတ်တော့တမလူကိုအဲ့ဖွင့်တာတော့တော်နော်တမလူကိုအဲ့ဖွင့်တာပဲအဲ့ဒီမြမာကြီးရနေပြီးတော့ဖန်ဆင်းလိုက်တာဗျာပေါ့တမတို့ကသူ့ရဲ့အဖန်ဆင်းခံရတဲ့သူလေးဘာလို့မဟုတ်လာတာနော်တမအဲ့ဒါဆိုကျွတ်တကယ်အရှိအဖြစ်နဲ့မဟုတ်ဘူးပေါ့နော်တမသူ့ကိုလေးစားနိုင်ရင်တော့သူကမလုံးနဲ့ဆိုတဲ့ဟာကိုမလုံးနဲ့ပေါ့နော်တမသူကလုံးလို့ဆိုတဲ့ဟာတော့လုံးပေါ့နော်တမအဲ့သူ့မလေးစားနိုင်တာဆိုကိုလုံးချင်တာကိုလုံးပေါ့တမကိုမလုံးချင်တာဆိုတော့မလုံးတဲ့ပေါ့ဒီလိုမဟုတ်လားတော့ထိတ်တူဖြစ်တဲ့သူတွေကလေတမအဲ့သူ့ရဲ့အဲ့လိုမျိုးလို့သူ့ရဲ့ကိုယ်ရဲ့ထွက်လာတဲ့အတ္တပါပေါ့နော်အတ္တပါဆိုအတ္တပါပဲကနော်တမအတ္တဆိုကိုယ်ကိုပြောတာပါပဲနော်တမအတ္တပါဆိုတဲ့စကားလည်းပဲဒီပါဠိစကားတဲ့ပါဠိနဲ့နည်းနည်းရှင်းကြတယ်ပါဠိဖြစ်လာတဲ့စကားပေါ်ရဆန်စကရစ်စကားခေါ်တာပေါ့နော်တမအဲ့ဒီဆန်စကရစ်စကားနဲ့ပါဠိစကားနဲ့ပုဂံစကားနဲ့ကျွတ်တော့အခုခေတ်စကားလို့ပြောကြနော်အဲပုဂံစကားနဲ့ရေးထားတဲ့အကြောင်းစာတွေထဲမှာရေးထားတဲ့စာတွေဆိုလို့ရှိရင်ကျွတ်နားမလည်ဘူးဟုတ်နော်တမဘာလို့လဲဆိုတော့အဲခေတ်ချင်းတထောင်ကျော်လောက်ကွာနေလို့ရနော်တမဆရာအဲဒီကလေးတထောင်ကျော်လောက်กว่าသေးတာတော့ပါပဲစကားတွေရွေ့သွားတာဆိုရခါကြာအခုခုခေတ်သူတို့အဲ့ဒီသာပြောတဲ့ဟာတွေကဒူတော့ပေါ့နော်အဲ့လိုပဲသာသကရစ်နဲ့ပါဠိရလဲအဲ့တည်းဖြစ်တာပဲကြာတော့သူလည်းပဲသာသကရစ်ကတော့သူအတ္တမလို့ပြောတာပေါ့နော်အတ္တမလို့ပြောတာကိုအဲပါဠိခေတ်ရောက်တဲ့ခါကျအတ္တလို့ပြောတာပေါ့နော်အဲ့အတ္တဆိုရဟာကိုတခါကျတော့ဒီဘက်ကမြန်မာကတော့အတ္တလို့တော့မပြောတော့ဘူးကုက္ကုဒီလိုပြောတော့မှာလားနော်တမန်ပဲဒါပေမဲ့ကုက္ကုဆိုတဲ့သိအရှိကြီးလို့မအောင်မင်းနဲ့နော်ပေါ့ဟောဟိန္ဒူရဲ့ပြောချက်ကပေါ့နော်တမန်အကြီးလို့မအောင်မင်းနဲ့ငါတို့မြန်မာကြီးကနေပြီးတော့ဖန်ဆင်းထားလိုက်တာမင်းတို့ပေါ့နော်တမန်ပဲအဲ့မင်းတို့ကဖန်ဆင်းတဲ့အခါမှာကိုယ့်ကားရည်နဲ့ဒီလိုသားနဲ့လုပ်လို့ရှင်ပိုးဆိုးသွားတာကျောင်းဘာတဲ့ဖြူစင်လောက်ပါဆယ်တော့လည်းပို့ပြီးတော့ဖြူစင်ဖြောင်းပါလာတာတော်အဲ့ဒါပြောတာပဲဟုတ်လားဟုတ်တယ်အဲ့ဒါဖြောင်းပါတဲ့ဟာတွေကိုသူတင်တာပေါ့ဗျာနော်တမန်ကျောင်းဘာဆိုလို့နေရဟာဘယ်လိုပြောရဟာဘယ်လိုပြုရဟာတခါမြန်မာကြီးကတင်တာပေါ့နော်ဒီလိုလို့လည်းအဲ့လိုမျိုးလို့ကျောင်းဘာနေလာလို့ရှင်ကိုနစ်တာလေကွာတဲ့ပြီးရလို့ကကိုနစ်တာမခံနိုင်ဘူးလေတမန်ပါကျောင်းဘခွေရတော့ကလည်းကိုကနိဒာခါမှာလို့ဆိုတဲ့ခါကျတော့ကိုနိဒာမခံနိုင်တော့အာသူဖြောင်းမမယ်လို့ဆိုတာလည်းတို့ကတော့ဖြောင်းမနိုင်ဘူးကွာလို့ဆိုတာလုံးတလုံးလုံးကြတာမဟုတ်လားတမန်ပါဟုတ်အဲ့ဒါလည်းပဲဒါယောနာဟောလူကိုဟောပြောတဲ့စကားလူပေါ်မှာအမြင်ပေးတကယ်လူကအဟုတ်ဘူးအရှိမဟုတ်ဘူးတမန်တို့ရဲ့မြန်မာကြီးရဲ့ဖန်ဆင်းချက်ပဲနော်တမန်တော့တော့တခါတို့တို့ရဲ့ဘုရားဘာသာဘာသူလဲတော့တမန်ပဲအရင်ဘဝတည်းနေလာခဲ့တာလာခဲ့တာတည်းပြောတာဟုတ်လားဟုတ်တယ်ဗျာဩခရိယဘာသာကြလဲဘာသူလဲဖန်ဆင်းရှင်ကဖန်ဆင်းတာတို့ဘုရားကမင်းဖန်ဆင်းထားတာမင်းတို့ဆိုတာတကယ်ရှိတဲ့အကောင်နေမဟုတ်ဘူးတမန်ဟုတ်တယ်ပါတော့တမန်ဗျာတို့ဖန်ဆင်းထားတာလို့ဆိုရဟုတ်ရခါရဲလူတို့ရတယ်တကယ်ကိုတိတိထင်ထင်လေးနဲ့လူဟာတော့ဖြစ်ဘယ်လိုလေးတော့ဖြစ်နေထိုင်နေရတယ်လို့ဆရာမျိုးကိုယ်လေးနဲ့ကိုမြင်ပြီးကြလားကိုယ်လေးနဲ့ကိုကြည့်နိုင်ပြီးကြလားကိုယ်လေးနဲ့ကိုညီညွတ်တယ်ဟောတော့ဒေဝရတဲ့စိတ်ကူးကိုရှိဘူးရတော့တမန်ပါဗျာစိတ်ကူးရကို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 မသိဘူးရတော့ခရီးရတယောက်ကလည်းသူ့ကိုယ်သူပဲလှုပ်ပြရမှာနော်ဘုရားသခင်ဖန်ဆင်းထားတာလို့ဆိုတော့နော်တမန်မွတ်စလင်လည်းအဲ့တိုင်းပဲသူ့ကိုယ်သူကိုသိနိုင်ဘူးရတော့တမန်အဲ့တို့ဘုရားသခင်ကဖန်ဆင်းထားတာတော့တမန်အ
เออหลัวจุตุโพธบาลาจ้ะเนาะวันนี้จุตุเลยตีไหนวิยาชี้กันเนี่ยนี่ก็ปาลาได้ไอ้ผิดตาเนี่ยลุกออกมาล่ะลุกออกสิเออจุตุกูจุตุเบลุตีไหนวะเนาะหุ้นเนาะตะมาจ้ะเราปะล่ะเนาะตะมาตะมาเออแล้วจุตุโพธบาลาก็เฮดูบาลาเนี่ยหน่วยเนี่ยซอเฮดูบาลาเนเนตอดีเลยจ้ะเฮดูบาลาบูไม่ตอจุตุว่าตันหาลัวหลุดตาเนาะตะมา ตางหาลัวหลุดตาเลยเสียเลยจ้ะอสะซงอ่ะหลูมาไม่ใช่เลยไอ้ตัวเนี่ยเอออสะซงกันอสะซงหลูเบี้ยผิดตาตรงบ่ครับเฮาเนาะตาแกก็ต้วยผู้ตัวเดียวอ่ะเนาะตะมาเออจรุชี้ขาติเกจ๋าโดอ่ะกันได้ผิดนี่ล่ะฮะเนี่ยตัวติอ่ะบ่เนาะตะมาแกเฮ็ดบีตัวกันได้ผิดน่ะสุดอสะซงก็โดอ่ะบ่รู้เลยบ่ เพราะว่าเนาะตะมาอสาซงกระโดดสรว่าไม่ใช่เว้ยเนี่ยกันลุกลุยาบ่ล่ะไม่เอาครับกันลุกลุไม่ได้แกอสาซงกระโดดว่าไม่ใช่ผู้สวยกันไม่ลุกลุรู้สิกันไม่ลุกเองไอ้กันนี่ภิแล้วอโยผิดเนี่ยแล้วนอกลุก็ผิดลุยาบ่ล่ะครับไม่เอาครับกระโดดออกมาตะแกกูเอ่อบ่ได้ผิดหรอกเนาะตะมา เออเจ้าไอ้หลุမျိုးหลุบ่ซี้ซัดตาဖြစ်တယ်အတွက်လို့ပဲจุตุพยาဖြင့်ไอ้ชี้บัวดาบัวဆိုတာသူမပြောဘူးเนี่ยกูပြောတာမဟုတ်လားဟုတ်ပါဘူးไอ้သူမပြောဘူးလို့ล่ะပြောอ่ะပဲจุตุโพธาบาลาเนี่ยก็โอ้ตุชี้กันนี่ก็ไม่ก้าวแก่หลุโดดิอะခုจ๋าแล้วชอบผิดน่ะบ่เนี่ยอ๋อรู้ပြောတာမဟုတ်လားเนาะตะแกก็ก็ดิเสียกันนี่ก็ก้าวแก่ซ้ํามาล่ะဟုတ်เหรอ ตัวดิโลละละญีญีชันๆนี่ผิดนี่จะมาบ่เนี่ยตัวดิโลผิดน่ะบ่ล่ะตะมีนะครับไอ้ก็ပြောสินเนาะไอ้กังสุดแล้วอย่าอย่าอสะซงอ่ะตัดต่อมาไม่ผิดรู้สุดเลยใช่ไอ้กังก็บ่ตัวละหลุมาเนาะตะมาครับบ่ตัวก็บ่หลุรู้สุดเลยใช่บ่ผิดมาเนาะบ่ผิดครับไอ้จุตุโพธบาลาก็ไอ้หลุမျိုးหลุผิดแต่ด้วยตะเกยได้ก็တော့ การสุดเลยสกาวเลยดีกว่ามาเรียนเยอะเลยสกาวเลยสาวตีอ่ะมาไม่เข้าล่ะตีอ่ะมึงอย่าอะไรเนาะไอ้ชีกาก้องไอ้ชีกาโคโลเนี่ยเข้าเหรอเนาะตัวเองเว้ยเนาะใช่ครับตะเกร้อไอ้ชีกาสุดแล้วฮะเป็นลูกผิดตาตรงเข้าเหรอเนาะใช่ครับเออไอ้ชีกาก้องลูกชีกาโคโลเนี่ยสรุปเปล่าล่ะ เออบ่รู้เปล่าล่ะผมสรุปอะคู่กันโซดาเนี่ยคู่กันก้าวน่ะไม่ติดหรอกเนาะตะมาตะเกลุตาตัวนี่กูเซ้บาดิเนาะเซ้อุ่นดอกดอกละเนี่ยงาบ่เซ้เนี่ยเซ้ได้อย่าเฮ็ดล่ะบ่ฮู้ปัญญาสรุปแล้วไอ้หลูเว้ยกูก็นี่ไปมานานแน่เลยตะมาตูเซ้ได้กูพี่อ่ะมาผิดแค่ล่ะบ่ฮู้ดาสรุปแล้วเฮ็ดล่ะเนาะตะมาเออเซ้นานล่ะก็ต้องอยู่ก่อนแหละนานบ่เพียงนานบ่คันได้อยู่ กูเดี๋ยวตอรออยู่กูด่าซัวหาแล้วคือไอ้เซ้ได้หลูตะคาแล้วป้าใหญ่นบันลงพอลุกจ๋าแล้วล่ะบ่ล่ะลุกจ๋าเฮ้ยไอ้ขาจ๋าแล้วสัตว์เนี่ยเปล่าได้หาเกลียดดีซะไปแล้วบ่สัตว์เนี่ยเปล่าได้มันกะเว้ยสัตว์เปล่าเดียวตะคาแล้วนบันลงเนี่ยผิดดีกว่าย่อดน่ะเนาะครับครับเฮ้ยเสียรู้สึกดอกย่อขึ้นย่อขึ้นมาแล้วไม่ติดดาไม่ว่าสิเลยย่อขึ้นมาแล้วย่อมาบ่เนาะตู้ยังท่องแน่มานี่ตัวคิดไอ้ท่องแน่นี่ตัว ตัวติดต้อวุ่นจี้เนี่ยไอ้บาตามองเนี่ยหลุเอาเนาะจิตต้อวุ่นจี้เนี่ยไอ้บาตามองเนี่ยตูสรแล้วจ้ะรอจิตต้อวุ่นจี้สรแล้วตัวอบูจี้อ่ะบ่เนาะตะมาอ่าไอ้บาคันสีบงเนจ้าอีบงเนบาเนี่ยกูกระเปียอีบงเนี่ยกูต้องเนี่ยลาลาไปแล้วไปจ๋าแล้วดิล่ะเออไอ้เราตูรอดบาลุผิดแล้วสิเนาะ ตุ้มแม่มาเนี่ยตุ้มมาเตี่ยวกูก็เลยตะมี้ขึ้นเนี่ยมวยซะท่าเลยเอาเนาะตะมาเนาะตะคาตุ้มแม่มาเนี่ยตุ้มมาหมดเนี่ยตะชากองมาเล็กเตี่ยวอลีเนี่ยตอไปขึ้นมาบ่เนาะตะมาไอ้กองมาเล็กเตี่ยวเลยเว้ยไอ้หลัวเกลีๆเนี่ยตุ้มยะล่ะลงมวยซะท่าเลยตะมาตรุญีมาเนี่ยผิดน่ะบ่เนาะตะมาญีมาเนี่ยผิดตาแม่มาเนี่ยตุ้มมาတော့ဟုတ်တယ်အကြီးอ่ะလေ เมียเราไม่มาเนี่ยตูมาไม่ถูกไอ้ดิกอมลินเนี่ยก็เลยเตียวดิเตียวไม่ใช่ก็ยังไม่ใช่ล่ะเนาะใช่ป่ะ
เออยาดิตัวอวยยောက်นี่จ๋าบาพี่เนาะถ้าพี่ลงหน้าสวยก็พี่ลงตะบี้นี่แล้วจุกกองอะไรตะคายห่มเนาะจริงๆอีนี่แล้วจุกกองบ่เนาะจริงๆอะดูแล้วก็ไม่ลงหูเด้ไอ้คุณน่ะพอลุเด้อ่ะกามาเออกามาตู้เลยเว้ยดีกว่ามันเนี่ยเดียวๆเนี่ยมีซะจริงเลยไอ้กาไปขึ้นผิดแต่ติดอวดดีอ่ะบ่ล่ะพอตู้เนี่ยกามาก็เลยตู้ลีซ่าลงบ่เนาะตู้ไม่รู้จริงมูตัวมันเนี่ยเดียวก็ไม่รู้จริงมูตัวแหละแล้วสรแล้วบลูบ้างกูตู้อนิเนี่ยไอ้แท้แล้วก็บ่วงมูเด้ตัวอย่างผิดแท้บ่เนาะครับเออสรุปแล้วก็บาวุนาริบาวนาริโหပြောจริงโหด่าโหပြောไล่ด่าบ่พอบ่เออเดี๋ยวเนี่ยเดี๋ยวตะคายสกาเนี่ยပြောပြီးတော့อย่าผิดอย่าได้ပြီးတော့ตะแกกูนบันลงเนี่ยผิดดิโหยောက်ပြီးล่ะอวุธดิกูอกုံจุบပြီးတော့กูเนี่ยเอากูลงยันล่ะลูกสาวก็ပြောจริงโหลว่ะเนาะครับเมรว่าเราเสร็จตาสรแล้วไตษานะมาบ่หุดาเนาะครับเออเลิกได้แล้วเนี่ยอันนี้တော့ตู้เนี่ยสกาหนีไปတော့ပဲไอ้ลวยเล็ดนี่กูนี่สิโหยောက်ด่าแล้วตะโลโซโลด่าว่ะเนาะครับพ่อตาเนี่ยไม่ทิ้งหรอกพี่ก็ซี้แต่ตรงอ่ะฉ่าล่ะอืมอ่ะซี้แต่มาปลั๊กกูลั่นจ่าล่ะไอ้เมิงมาตะบี้တော့พะแน่ยาวเนาะดิอืมตู้อ่ะพะแน่กูไต่ฉาตัวပြီးတော့เปลี่ยนซ้องจี้ပြီးတော့ဟုတ်တော့လို့พะแน่ดิไต่ฉาตัวပြီးတော့แล้วบ่มาลงไม่ตัวจะมาผิดจินน่ะตรงเนี่ยเฮ้ยเปียขะเมียพะแน่ดิเลยไต่ฉาตัวดิจะมาผิดจินน่ะตรงเนาะบาผิดอ่ะมาตรงบาผิดจินน่ะตรงเนาะบาผิดจินโหลตรงเนาะขะเมียอ่ะเนี่ยเปียวๆสุดเลยพ่อมงเยตะบี้ตัวละซี้สาวีเนี่ยเป็ดย้ายไปละอืมซี้สาวีเนี่ยเป็ดย้ายไปတော့ตัวละกูเปลี่ยนฉากูละตู้เปลี่ยนฉา तू อ่ะออกกว่าจะตัวตะบี้ตัวซี้แหละกองนี้มาโอเคเออเบยแล้วตรงสุดแล้ว22นาทีแล้วพี่เนี่ย22นาที23นาทีโอเคฉ่าละฉ่าละคาจะตัวออกก็ช่งยออือช่งในคาจะတော့ตัวตู้ไอ้งูตู้ญม่าฤตัวขอยอือ4รอบหลอกยอกนี่ก็ลาแล้วนินโนแล้วตะช่องมาแล้วตะช่องชิมเลยลาแกโหลคว้นฉิบกองนี้ไก่ท่าละนี่ว่ะอือลาแกซ้าโหลดาใจแกตูลาตูตะบี้มาใส่งัวได้ล่ะไอ้งาหาเลยไม่ตีฉาได้อูนอกจากไอ้ซี้กอกซี้ยงนี่อ่ะจ้ะแล้วตะบี้รอรูบักกะบ่เนาะซี้ซี้อ่ะกูอ่ะซี้เด๋ซื่อละพอแล้วซี้เวรดิซื่อละโอเคไอ้กอมาดิกูหนิ่นทุบล่ะถ้าเห็นโนบ่าลุบล่ะนี่โนบ่ารู้ดีซี้ได้ลาพี่แล้วบ่าญาณเน่ซื่อละมาไอ้กอมเชื่อซื่อตะบี้รอเดี๋ยวจะชุ้มมาโอ้อีวะตัว4รอบนี่ตู้ญมาดิย้ายไล่ลาจ้ะล่ะตู้อม่าโหลุบเด๋ซื่อพี่แล้วนี่ตะบี้รอแล้วไมค์แกเนี่ยตะแกตะบะตาเว้ยอ่าลุกจ๋ามาวะโอเคจ๋าเนาะซี้เนี่ยตู้เล่นหมดเลยลูด่าก็สินเนาะลูดิเว้ยเปียดาเนาะหมดเลยลูกว่าเจ็ดดิดาตะกองนึงตะกองขุดตาดิโหคุยดิตะกองนึงตะกองไก่ตาดิโหโหดมาเนาะหมดเลยลูกอะแล้วนัวดิแลตะกองนึงตะกองขุยอ่ะดิโหชื่ออ่ะเหรอล่ะชื่อบาเลยชื่อเองตะแกก็ไอ้กองเนี่ยบ้าบดุตินจ้าเจ็ดมายะท่าละบ่ฮู้ดิขุยดิโหนัวดิโหสาริอ่ะเจ็ดดิโหสาริอ่ะดิကဲလူရည်စင်းတော့ဒီပါဆိုတဲ့သူရဲ့တင်ကြချက်ကိုလည်းရတာရထားတာလို့ပြောကြပါစို့เนาะကဲလုတ်တာပဲเนาะဟုတ်တယ်အဲ့ဒါလိုပဲတခါလေသူကဒေါသစိတ်ကြလူတိုင်းမှာပါနဲ့ဟုတ်လူတိုင်းမှာပါပါတယ်သူမျိုးဘူးဗျဟုတ်တယ်ဟုတ်တော့ဘလူကလည်းပဲပြောလို့ရှင်တော့မျိုးစင်းနဲ့ဒေါလည်းပဲကံပြာရှိကံမလိုက်တာပဲဟုတ်တယ်ဒေါလည်းကြီးကြရှိကြီးလိုက်တာပဲလေဒါသူကမျိုးကပါလားလူအဲ့ဒါတန်းနေသမျှအထိအာလူတို့တင်တာတို့ရဲ့ဘာသာတရားရဲ့တင်ကြချက်ကအေးတို့တွေရဲ့ဒီလွန်တဲ့အဖြစ်တွေကိုမရောက်ကြဖို့ရန်အတွက်ဘာလို့မရောက်တာဆိုသူငင်းချမို့မဟုတ်ဘူးကိုငင်းချမို့အတွက်ကိုပဲပေါ့နော်တမန်ကဲကိုငင်းချမှလာလို့မေးတော့သူခင်ဗျာလဲကိုနေဆက်ကြရတဲ့သူလဲသူလဲငင်းချမှပေါ့လားဟာတလောကလုံးငင်းချမို့အတွက်ပဲဟာပေါ့တို့တင်ကြချက်ကဟုတ်တယ်အဲ့တော့အဲ့ဒါကိုผ่องตั้วสิในเนี่ยหาโอ้มันผิดสิโหลด่าเว้ยป่ะเนาะใช่มั้ยไอ้อติโหหลูดีโหไม่อยากหูอย่าเนาะไม่อยากไอ้อติอ่ะตะเกไดสิเนาะตุ๊ดว่าตุ๊ดพะยาก็กานอติโหฮ้อด่าป่ะใช่มั้ยกานอติฮ้ออยู่หรอกานโหตุ๊ดย่าเอาไม่อยู่ไหนวะเนี่ยใช่มั้ยครับกานโหย่าเอาไม่อยู่ไหนวะสรอกานสรป่าตรงสรเนาะตะเบ็ดตุ๋อบ่มากวนนี่ล้มมูสอฆ่าไล่ด่าเว้ยใช่มั้ย
กูว่าซะพี่รอหล่มมูสอกะราละกูรู้จังเลยกูว่าซะราหมดตัวซะไล่ลงโหลกูบ่เซนบ่คั่นไห้เลยเฮาเรื่องล่ะเนาะโหไอ้ลูกสรแล้วเว้ยชื่อว่าอมาริยาเหรอบ่าดูนวาริได้คุยริได้เจ็ดดิวะดิง่ดดิได้แม่ลูกเลยบอกจักเลยเนาะตูมาเองกูมามาบ่มามาบ่ไอ้ลูกตัวละคุยกูละคุยไล่มาเว้ยบ่เนาะใช่มั้ยตัวละคุยแล้วกูไหนแล้วแต่เสียงกูละคุยออกมาเว้ยบ่เนาะ ตัวลาคุยแล้วกูไหนแล้วแต่เสียงกูละคุยออกมาเว้ยบ่เนาะใช่มั้ยเอ้ยไอ้หลูอะผิดตาเว้ยไอ้ดอกแหละฮาหลูหลูติงจ้าแจกก็ไม่ใช่ไหนอยู่เว้ยหลูติงจ้าแจกก็หลูไม่ติ๊ดอย่าอยู่ပြောดาเว้ยดิบ่รู้สึกเนาะพญาทิเกก็มิ้นโนหลูผ่านเส้นทาราหลูပြောได้หลูอ่ะပြောใช่มั้ยไอ้หลูอ่ะเปมายะเนี่ยပြီးတော့ผ่านเส้นไล่ตาหลูပြောได้หลูอ่ะပြော ตุ๊ดอยู่อย่างโบราณว่าจะเบี้ยลามังกงติดออกเนี่ยเนาะเบี้ยลามังกงติดออกเลยเนาะกั้นสุราไม่ใช่เว้ยเนี่ยเราแหละที่ว่าลาลงอย่างอูเลยใช่มั้ยกั้นสุราชื่อบ่อย่างด้วยกั้นสุราก็อลุไอ้นี่อลุลุพุด้วยอกางก็ชื่อเอาไว้หมดล่ะเอาแต่เพิ่นไอ้นี่อกางก็ไม่ชื่ออูรู้สุดเพียงกั้นไม่ชื่ออูใช่ไอ้อ้าซุกกันอ่ะอกางไม่ชื่อเว้ยเนี่ยเรากั้นลงไม่เบี้ยมาเนาะเบี้ยมาครับ เออถ้าโกงอ่ะเบยสุโลอมีรู้ไม่อยากเนาะจุโลพุทธบาตรานี่ใช่มั้ยเอ้อกูได้กูอ่ะคือพุทธบาตรานี่ซิมิกูเปลี่ยนพอได้อย่าเว้ยอย่าเนาะใช่มั้ยครับทีนี้ก็เห็นดูว่ากามะรู้สึกอย่าล่ะนี่ใช่มั้ยกตมะว่าเลยดูว่ากูรู้เนี่ยพญาทิเกอ่ะนี่ภิกขุตู้เนี่ยอัตตมะโหข้อทุบไล่ภิกขุพันธุ์ไล่ตามาล่ะใช่มั้ยครับ ไอ้กองอ่ะลุเตะหาจะมากันบอกเราเนาะใช่มั้ยไอ้เฮดูอ่ะเราตะคู่เนี่ยตะคู่อ่ะเสร็จเลยได้อสะแล้วซะเลยได้เนาะสมมุติมันไม่ได้คือตัวโบราณว่าหลูเนี่ยแกซะเลยยาบ่ล่ะไม่ยาซะไม่ใช่สมมุติอยู่แล้วบ้ากองว่าไม่ใช่ได้เหรอครับใช่มั้ยแกไม่ใช่ได้ยังบ้ากองว่าไม่ใช่ใช่มั้ยไอ้ไอ้กองใช่มั้ยไอ้กองอ่ะนี่ลุเตะหาเอากันบอกเราหมดล่ะใช่มั้ยไอ้กองอ่ะนี่มาตะคายฮู้บัวเอาตั้วไปผิดตาวุ้ยเป็ดเลยเว้ย ไอ้ตัวเปล่าเนี่ยอยู่ตัวเลยปิดหาซะจุดว่าหุบอีกว่ากูจะโหลย่าล่ะบาสิโหลเลยอ๋อหุบบัวกันงานนี่ไปอยู่ไปหาบ่เปล่าบ่เนาะไอ้ตัวบัวก็บาสิโหลอ๋อตัวไม่ใช่ได้เนาะมาเลยเอ้าจังโหลจุดตัวบัวล่ะเปล่าตะแกกูยีเลยยีหาเลยตะแกกูตีเลยตีหาเลยเอาเนาะ ตะแกกูตีจาได้ยีจาได้ลูกสาวพะยาไอ้เจ้าหยาดิเปียวกูเปียวดิลูนับว่าผิดแค่ดล่ะลูกสาวไอ้ตัวงาไม่เปียวรู้เปียวล่ะเนาะใช่มั้ยดิลูอ่ะตีบี้นับว่าดิผิดมาล่ะสุผิดมาลูกสาวก็ไม่เปียวรู้เปียวล่ะเนาะใช่มั้ยบ่ผิดรู้ล่ะเลยเหรอบ่ผิดรู้ตัวละงาไม่เปียวรู้เปียวล่ะล่ะเออแกเจ้าบอกอย่างไอ้เจ้าหยาบ้าไม่เปียวรู้เอาเนาะ เอ้าบ่ยิงแหละดาตดๆกูบ่ได้ผิดตาอูยะเนาะครับครับพยายามช่วยได้ครับอุ้มมาดูดีทวะเป็นเนี่ยแบ้นี่ผิดตาตรงนี้เมยครับครับบ่รู้เปล่ามาเนาะครับรู้บ่เปล่าเลยไม่อยากอูยะเนาะครับครับที่บ่จีบ่นี้ตะเป็นเสร็จแล้วที่บ่จีบ่นี้อ่ะแบ้นี่ผิดตาครับเอ้าเนาะที่โบ้กองนี้ล่ะแบ้นี่ผิดตาตรงนี้บ่รู้เปล่าเลยอ่ะเนาะ โยมเนี่ยดีแน่กองนี้ดิรู้สึกว่าเบี้ยนี่ผิดตาหรอกอ่ะรู้ว่าเปล่าลงไม่เอาอย่างเนาะเจ้ามันเนี่ยหรอครับตัวမျိုးเนี่ยดูผิดตาเลยอ่ะเนาะโอเคครับเอ้แน่เมียนี่ပြီးတော့แน่อู้ๆပြီးတော့แน่กองบောက်ตาหมดล่ะครับครับไอ้ที่ทิพย์เนี่ยแหละดีๆပြီးတော့ตู้อสิอ่ะนี่ပြီးတော့ตู้မျိုးမျိုးเปลี่ยนผิดตาหมดล่ะครับครับเตฮาพี่ๆตะคาเนี่ยตู้อสอ่ะนี่ပြီးတော့ตัวเนี่ยดูทิ้งล่ะล่ะတော့ ตะพี่ตะพี่တော့ဖြစ်လာမှာပေါ့ဗျာเนาะမှန်ပါတယ်ကဲဆိုကြပါစို့ဒီပြက်ပင်နေတို့ဟုတ်လားမှန်ပါသဘာပင်နေတို့ဂျုံပင်နေတို့ဘာတွေဖြစ်ဖြစ်ပါပဲကွာเนาะမှန်ပါဗျာဘယ်တော့မှစခဲ့တာလို့ကိုဘယ်သူမှမကိုကြည့်ရเนาะမသိကြပါဘူးအဲဆိုကြရေးစားတော့ဘယ်လိုဖြစ်လာတာဆိုတာကျွန်တော်မသိဘူးရเนาะမသိပါဘူးဒီမြေကြီးရလည်းဘယ်လိုဖြစ်လာတာဆိုတာလည်းကျွန်တော် ก็ว่าอู้ก็ပြောได้คราวนี้รู้สึกไม่ติดตรงเนี่ยคราวนี้ย้อนจ๋าเนาะครับเออไอ้ลูกผิดอ่ะสรุปไอ้ไม่ติดในเนี่ยหายี้โหที่เอากูตะชีตะวี้โหตะคาแล้วจุดโหขอตั้วเนี่ยอ่ะอ่ะนี่อ่ะนี่เนาะกูเลยไม่รู้เนาะใช่มั้ยครับคือรู้ก็ပြောได้
ဟာဒီပြည်ကြီးဒီကဘာကြီးခါမရှိဘူးတဲ့ဟုတ်လားရှင်မအဲ့မရှိဘဲနဲ့တခါနောက်ကျတော့ဟိုမိုးတွေရွာချတယ်မိုးပြဲရွာပါတော့နော်ရှင်မအမိုးတွေရွာချရင်တော့ရေတွေဖြစ်လာတယ်အဲ့ရေကနေပြီးတော့နောက်ဘာတွေဖြစ်လာတယ်နဲ့တခါလဲအမျိုးမျိုးပေါ်တော့ရေကောင်တွေဖြစ်လာတယ်နောက်ကျတော့ဂုံးကောင်တွေဖြစ်လာတယ်နဲ့ဆိုပြီးပြောတာမဟုတ်လားဗျာရှင်မဒါတွေကပြောလို့ရှင်တော့ဘာအကျိုးရှိလို့ပြောတာတော့ဘာအကျိုးဖြစ်ဖို့ရအတွက်ပြောတာတော့ဟုတ်နော်ကျမဘာကျိုးပဲရှိရလို့မဟုတ်ဘာကျိုးမှဖြစ်ဖို့လည်းမဟုတ်ဘူးရနော်ဟုတ်ကဲ့ပါဘယ်တကယ်တည်းတော့ကျုပ်တို့လူတွေအချင်းချင်းတို့ပဲလို့ဆက်ဆံနေကြရတယ်လေဒီလိုအကြောင်းကြောင့်ဆက်ဆံရတယ်ဆိုအကြောင်းကျိုးနဲ့မိသားစုရှိရမှာမဟုတ်လားရှိရမှာကျမဟောအဲ့ဒါဆိုမသိဘူးရနော်အဲ့ဒါဆိုမသိဘူးဆိုရမလေးယောက်ကနေဖြစ်တယ်သူခါကြီးပြောလိုက်လည်းရှိတာမဟုတ်လားရှိရမှာပဲအဲဒါဝင်တို့သူဆက်ဆိုတယ်ဒါယောက်ကနေလူဖြစ်လာတာဆိုပြောအမျိုးမျိုးပြောရတဲ့ဆိုင်မဟုတ်နိုင်ဘူးလို့ပြောတဲ့အဖြစ်တွေကခုလည်းရှိလာကြသေးတော့လားဗျာနော်ဟုတ်ပါရဲ့ဒါရီကတော့တကယ်လည်းပဲမမှန်ကန်နိုင်တော့ပါဘူးဒါဒီသိတဲ့အတွက်လည်းဘာအကျိုးပဲရတာပါမဟုတ်တာမဟုတ်လားဟုတ်ပါမယ်ဗျာကျုပ်တို့စကားတွေဘာလို့ဖြစ်လာတော့မှာလဲဘယ်သူမှပြောနိုင်ဘူးနော်ကျုပ်တို့ဂျုံတွေဘာလို့ဖြစ်လာတော့ဘယ်သူမှပြောနိုင်ဘူးရနော်ဘာပြောနိုင်မလဲဒါအဲ့ဒီပြောနိုင်မှကိုလုံးဖြစ်မယ်လို့ဆိုရင်แกပြောကိုပြောနိုင်တဲ့အတွက်အလုတ်ကိုပြတော့ဖြစ်ပါလားเนาะဟုတ်ပါရဲ့အဲ့တော့တကယ်ကျုပ်တို့ဖျားပြောတာဟာကတော့ဟာတို့လူတွေဟာရှင်းရှင်းပေါင်းသိနေရတာပေါင်းသိနေရပြီဆိုကြတဲ့ကသူကလည်းသူမသိလို့အစလိုက်တဲ့အခါမှာကိုနာမခံနိုင်လို့လို့ကိုကနေပြန်ပြီးတော့တုံ့ပြန်တုံ့ပြန်မယ်ဆိုရင်အဲကိုတော့ပြန်လာအောင်ခံနေလို့သူကနေဆက်လက်ပြီးတော့ခပြန်တော့ရပြီ။ဟောသူတို့အဲသူတို့ကတော့နောက်ဆုံးပြီးတော့တော်တော်ကိုရံဖြစ်ခံရတဲ့လူကြီးဖြစ်သွားကြတော့မို့လား။ဖြစ်သွားကြပါလား။ဒါဖြစ်သွားတာရတော့တော်တော်ကိုဟာမကြဘူးဟာဆိုတာခါရဲနော်။ဟုတ်ပါဘူး။သူတို့ဖျားဒါပြောခဲ့တာဗျာနော်။ဟုတ်ကဲ့ဗျာ။သူတို့ဖျားကသူအုပ်ချုပ်လာခဲ့တဲ့တိုင်းပြည်မှာသူအုပ်ချုပ်တဲ့သူတွေဖြင့်မကြီးကြီးကြပေါင်းဆိုပြီးတော့လူမင်းကြီးတဲ့လူတွေဖြစ်နေရပါနဲ့ငါအုပ်ချုပ်နေတယ်လို့ဆိုရသက်သက်ငါအမှုကြီးရယ်ပေါ့နော်ရှင်ပါဗျာဟောသူကမရှိလျားပါဘူးနော်ရှင်ပါဗျာသူအုပ်ချုပ်သူတိုင်းပြည်ကိုသူအုပ်ချုပ်လာခဲ့ရတယ်လူရပြည့်အာသူမင်းကြီးဘူးပေါ့နော်ရှင်ပါဗျာအဲသူကတော့ပြည့်ဘယ်လိုမလုပ်ကြနဲ့ဘယ်လိုနေကြနဲ့ဘယ်လိုပြောကြနဲ့ဆိုတော့သူပြောမှာပေါ့နော်ပြောမှာပေါ့ဗျာပြောပြီမလို့လေသူစကားလည်းဘယ်သူမှနားမထောင်နိုင်ဘူးလို့ပြောကြငါပြောတာကတော့တက်တက်အပူကြီးဖြစ်တာပေါ့ရှင်ပါပူကြီးဖြစ်နေဆိုရင်တော့အဲငါပြောဆိုသူဆိုပြီးတော့လုပ်နေတာကချက်စရာကြီးပေါ့နော်ဟုတ်ပါဘူးသူပြောတာဖြစ်လည်းဖြစ်တာလည်းမဟုတ်ဘူးနဲ့ပြောနေဆိုတော့နော်ဟုတ်ပါဘူးအဲ့ဟာကိုကျွတ်တို့ဖျားကိုလည်းမသိနိုင်ကြဘူးရနော်မသိကြဘူးဖျားကျွတ်တို့ဖျားသူတဲ့ဒီမှာအုပ်ချုပ်ရတဲ့တာမန်လူသားပဲရှိတယ်တာမန်လူသားဆိုတော့တာမန်လူသားဖြစ်လည်းပဲငါအုပ်ချုပ်တဲ့အတိုင်းဖြစ်လာလို့ဆိုတော့မသိရပါဘူးမဟုတ်လားသိရမှာကိုမဖြစ်ဘူးလို့ဆိုရင်မဖြစ်ဘဲနဲ့အုပ်ချုပ်နေတယ်ဆိုတော့ဒီအုပ်ချုပ်တဲ့ယာတုကိုသူမဲ့လို့လားအုပ်ချုပ်နေတာပေါ့နော်ဟုတ်ကဲ့ပါအဲ့အဲ့လို့ဆိုတဲ့အခါကျတော့ဟာတကြီးတော့ဟုတ်သေးပါဘူးသူကပါကျုပ်ဘုရားရဲ့လိုက်တဲ့ဟာကလူသမိုင်းလိုက်တဲ့ဟာရှင်းရှင်းလေးရတော့ရှင်းပါဗျာရှင်းရှင်းလေးပဲတယောက်နဲ့တယောက်ရဖြစ်ကြတာတွေတယောက်နဲ့တယောက်ခိုးကြဆိုးကြတာတွေဟာမတည့်မြတ်ဘူးပေါ့နော်ရှင်းပါဗျာဘာကြောင့်သူတို့ကခိုးနေကြတာခိုးနေကြတာဘာလို့ရဖြစ်ကြတာတော့ဘာလို့ဆဲနေကြတာတော့ဟုတ်နော်ရှင်းပါတကယ်ကြတော့လည်းပဲသူ့စီမှာဆဲတဲ့ဒီဝိဘက်ပေါ့ဗျာနော်ရှင်းပါဆဲတဲ့ကံကိုသူလှုပ်ဖူးထားရင်သူဒီမှာဒီဆဲတဲ့ဝိဘက်ကလည်းရှိနေမှာမဟုတ်လားရှိနေတာပေါ့ဗျာအဲသူဒီမှာသူများဟာလည်းပဲသဘောတည်တည်ကြီးကိုမရရအောင်ယူနိုင်တဲ့အနေထားရှိတယ်လို့ဆိုအဲ့ဒီလှုပ်ဖူးတာနောက်ထပ်လည်းအဲ့ဒီယူနေတာတွေလည်းဖြစ်နေမှာမဟုတ်လားဖြစ်နေတာပေါ့ဗျာဩတကယ်တော့ဒီဝိဘက်တွေကပဲဒီကံတွေကိုဖြစ်စေတယ်လို့ပြောတာဘုရားလည်းမသိခဲ့ဘူးမဟုတ်လားရှင်းပါတယ်ဩမသိခဲ့တဲ့အခါကျသူကားတော်လည်းဝါ၆နှစ်ကြီးတော့ကျင့်ပြီးတော့နေလဲသူမကြည့်ဘူးရနော်ရှင်ပါဘုရားအဲ့လိုဖြစ်တာဗျာအဲ့တော့ဘုရားဟာသိတ်အနဲ့ကြီးလို့လည်းပြောသူထားဖို့မကောင်းဘူးဆိုကြတယ်နော်ရှင်ပါဘုရားတကယ်တော့အနဲ့ကြီးဖြစ်အောင်ထားဖို့မကောင်းရင်လည်းမဟုတ်တာကြီးကိုသူပြောနေရသလားလို့ဆိုတကယ်ကိုဟုတ်တာကိုပြောတာပဲလေဟုတ်ပါတယ်ဗျာဟုတ်တာကိုပြောတာဆိုတဲ့အခါကျတော့တကယ်ကို
อ๋อดูหลุดพูโลดาดูดิหลุดขึ้นได้บ่เนาะวิบัติขึ้นได้บ่ติวิบัติขึ้นโลดานอกถ้าอายุตะคู่เนี่ยด้อยอย่างเช่นเนาะไอ้วิบัติก็วิบัติไสก็ตะคาถ่าล่ะบ่ล่ะถ่าล่ะครับกันหลุดตรงอ่ะใดคาเลปอกๆคาเลชะๆอีถ่าล่ะอยู่เลยสุดแล้วขาจะฮอดูแล้วตะคาเลดอกกันล่ะอยู่เปล่าบ่เนาะครับพอถ้าเป็นไอ้ดอกกันน่ะโหมันคันไหนแน่ขาจะ ถ้าบิกันลุกอย่างนี้โหล่ะลุกกันแล้วดีกันเลยเนี่ยที่วิบัติก็ไอ้วันนั้นด้วยไปถ่าได้ดิทั้งคู่เนี่ยขาจะแลนี่แหละพี่อ่ะก็หลูแล้วไม่เข้าอยู่อ่ะเนาะจำมาครับเออหลูแล้วไม่เข้าเว้ยเนี่ยพอรู้สึกเนาะวิบัติไม่ใช่เว้ยเนี่ยที่ดำบ่กรรมบ่ที่ดำไม่ใช่เว้ยเนี่ยกรรมบ่ครับกรรมไม่ใช่เว้ยเนี่ยแหละวิบัติบ่ครับ ဟုတ်နော်ဟုတ်ကဲ့ဒီလိုကတွေ့နေသူအကြောင်းအရေးဆိုတာလဲနေတာလို့ဆိုရကြဟုတ်နော်ဟုတ်ပါတယ်အဲ့ဒါလေးသိရတယ်ဆိုတာပြောပြရလဲနော်တူပါဘူးဒါလေးသိတယ်လို့ဆိုတာဒါလေးရှိခါဘူးမသိခဲ့ဘူးညာနော်တူပါဘူးအငတို့တွေရဲ့တယောက်ကိုတယောက်ခါလဲဘယ်ကြီးချမ်းနိုင်လောက်အမှုရင့်နေရင့်နေဆိုတာမျိုးဟာအလကားနေဖြစ်လာတာမဟုတ်ဘူးပေါ့နော်ဒီအကြောင်းကြောင့်ဖြစ်လာတာလို့ဆိုတာ ဒီကြောင်ကြောင်ဖြစ်လာဒီလိုလောက်တာမှမဟုတ်ပဲဟုတ်နော်ဒီလူဒီမှာတရားဖြစ်လာတဲ့ခါကျတော့ဒါမှမဟုတ်လောက်ခဲ့နေလို့မရဘူးလေမှန်ပါဘူးဥပမာတို့ရွတ်တို့အခုဖြားတယ်ဟုတ်လားဖြားတယ်ဆိုတော့ဘာလို့ဖြားတော့ဟောတို့လေးတိုက်လိုက်လို့ဟာသုံးလို့လေးဘူးရှက်လိုက်လို့နေဘူးရှက်လိုက်လို့ဟာဟုတ်တယ်ပါနော်မှန်ပါဘူးအဲ့လိုမျိုးလို့အမတစ်ခုနဲ့တို့တို့နဲ့စပ်မသွားပဲနဲ့ ကျွတ်တော့အမားတစ်ခုကနေမနှောက်ရှက်ဖဲနဲ့ကျွတ်တော့အမားမဖြစ်ဘူးပါတော့ဟုတ်ပါဘူးဟောအဲ့လိုမျိုးလို့ပဲကျွတ်တော့လည်းဒီကံရဲ့ဝိဘက်ရဲ့ကိလေသာရဲ့သုံးခုဆိုရတယ်ဗျာကျွတ်တော့လုံးလိုက်လို့မလို့ဒီအမားတွေကကြောင်းနဲ့တောင်မသိမမြတ်နဲ့အောင်မခေါ်နိုင်မပြောနိုင်အောင်မားကြတဲ့အမားတွေကရောက်တာဟာလို့ခါမျိုးသိကြတာမဟုတ်ပါဗျာသိပါတယ်ဟာဒါကျွတ်တော့ဗျာသိတယ်ရပါဗျာနော်ရှင်းပါ
ပါမခင်ခဲ့ရလည်းမဟုတ်ဘူးဘာမှနည်းနည်းရလည်းမဟုတ်ဘူးเนาะတမန်ကျွတ်တော့အဲ့ဒါကိုမသိတော့ဘာမသိတော့ဘူးဆိုရင်တော့ဘူးလေလူချင်းလူတယောက်နဲ့တောင်မတဲတာညာတော့ဒုက္ခလုံးသိပါအောင်ဆိုတော့ဘာလို့ပြောတော့မဟုတ်လားဟုတ်တယ်ခင်ဗျာလူချင်းလူတယောက်နဲ့တယောက်မတဲတာညာတော့ဒုက္ခလို့ပြည့်ရစေဒီဒုက္ခကြောတဲ့ဘယ်သူမှတော့နေနိုင်မှာမဟုတ်ဘူးညာเนาะဟုတ်ပါเดี๋ยวเนี่ยเดี๋ยวมาเตะตาเนี่ยแล้วปี้ตัวเหมือนกันครับตนาครับกูๆเลยไปป่าแก่ล่ะนะตนาครับไอ้ลูกตัวเนี่ยวันนี้ไอ้หลูမျိုးหลูหายะทุกข์หลูล่ะส่วนดอกอีทุกข์จ่ออยู่เเละมาตัวอ่ะမျိုးပြီးတော့ခံနေရတာကြီးတော့မခံနိုင်ပါဘူးဆိုပြီးတော့ပဲกูๆอ่ะသေးတာပြစ်လိုက်တော့ပဲလို့ထင်တာပဲဗျာเนาะตนาครับเออတကယ်တိုင်းကတော့အဲ့ဒါကိုလူทุกข์ကိုလူပြန်မသိဘူးဗျာเนาะသိကြပါဘူးအဲ့လိုကွာလည်းရိုက်ချာရှိလေရိုက်ပလိုက်ဆဲချာရှိလေဆဲပလိုက်ဟုတ်တော့ပါနော်ဟုတ်ပါရဲ့ကိုတပတ်ကသူ့နာသားပြီဆိုရင်မခံနိုင်ဘူးဆိုရင်ကိုလည်းပဲအခုမရိုက်နိုင်လေနောက်6ရက်ခင်လေရောက်ကြိုက်ပါပဲဗျာနော်ရိုက်ပါပါဗျာအဲ့လိုဖြစ်ပါပဲလို့ဆိုတဲ့အခါကျတော့တကယ်ဓာတ်ရဒုက္ခကြောကြီးရောမဟုတ်လားဟုတ်ပါရဲ့အဲ့ဒီဒုက္ခကိုမသိနိုင်ဘူးဗျာလူကလေနော်ဟုတ်တယ်ဗျာဟောဖျားအဲ့ဒါကိုပြောတာပေါ့ဒီဘဝနောက်ဘဝတွေမင်းမေးတဲ့ဟာတွေကိုငါမပြောတာဟာတဲ့ဘာလို့မပြောတာလဲလို့ဆိုချင်တော့ငါဒီမှာဒုက္ခဖြစ်တဲ့ဟာကိုမသိရဲတဲ့လူတွေရှင်းပါအချင်းဒုက္ခဖြစ်တာအဲဒီဒုက္ခဖြစ်တဲ့ဟာကိုလူတွေမသိဘူးတဲ့ရှင်းပါကဲသူတွေတော့မသိဘူးလို့ဆိုတဲ့အခါကျတော့ဒုက္ခဖြစ်ဒုက္ခတွေမှာမျောနေရတဲ့လူတွေပဲဗျာနော်ဟုတ်ပြီရှင်ကိုသားသမီးတွေလည်းဆူရတာလေးငေါ့ရတာလေးရှိမှာပဲနော်ကိုမိဘတွေကိုလည်းသိဆိုးရတာလေးသိပြရတာလေးရှိမှာပဲမဟုတ်လားရှိပါရဲ့ရှိပြီဆိုတဲ့ဓာတ်လေးကသက်သက်တခါလေးဒုက္ခကြောတယ်မျောနေတာပဲမဟုတ်လားမျောနေပုံစံအဲ့မျောနေတာကိုဝိသေတို့လူစားတော့ဒီလိုအရဖြစ်တတ်တာတော့ဖြစ်တာပဲဘာဖြစ်တာမှမဟုတ်တာပဲနဲ့ဒီလိုရဲ့နေတာမဟုတ်လားနော်အမှုပဲမှန်းမဲ့ပေါ့ဗျာနော်မှန်းနေကြပါဗျာအဲ့အဲ့ဒုက္ခကိုမသိတဲ့အခါကျတော့အာဒီဒုက္ခဟာတော့ဖြစ်ငြိမ့်ပြီးဖို့ကောင်းတယ်ဟာလို့ဒီဒုက္ခကိုဒုက္ခလို့သိပြီးဆိုမှဟုတ်နော်ရှင်ပါဩဒီဒုက္ခကိုငြိမ့်ပြီးဖို့ကောင်းတယ်ဟာဆိုတော့ဒီအရိယမဂ္ဂကိုသူကလုတ်တော့မှာအရိယမဂ္ဂဆိုတာဒီဒုက္ခလုတ်တဲ့ဒီကံပေါ့နော်ရှင်ပါဒီကံရဲ့ဝိရောဓရဲ့ကိလေသာရဲ့လို့ဆိုတော့အဲ့ဒီကံက
ဒီတိုင်းလေးတိုင်းမဟုတ်ဘူးလေဘဇက်ကထွက်သွားလိုက်တာတော့လက်ကပါသွားတာတော့မျက်နှာအနေထားတွေကချိုးထားချိုးပလိုက်တာတော့ဆရာတွေကတကယ်ကိုလူကလောက်ရတာမဟုတ်လားလောက်ရတာဆရာအဲ့ဒီလောက်ရတဲ့ဟာကြီးကိုဒီဒီချာချာရှိရတာတဲ့နော်တမဟောအဲ့ဒီဒီချာချာရှိတယ်အဲ့ဒီဟာကြီးကိုတို့တို့ရှင်းရမှာပဲဟာတို့ဖယ်ရှားရမှာပဲလို့ပြောရမှာပေါ့နော်ပြောရမှာပေါ့ဗျာကဲအဲ့လိုဆိုအဲ့ဒါခင်ဗျားလုပ်ခဲ့တာညာနော်တကယ်ကိုရှင်းနေအောင်ရှင်းပေးတာလို့ဆိုတော့ဒါပြောတာညာနော်ညာပါရှင်းနေအောင်ညာပါနော်သူတို့လူမတိနိုးနာဒီခွေးကောခွေးချင်းချင်းကိုမတိတယ်လို့ဟုတ်နော်တမနွားကောလည်းနွားချင်းချင်းကိုမတိတယ်လို့ကြက်ကောလည်းကြက်ချင်းချင်းကိုမတိတယ်လို့တမချားကောင်မလောက်နေလည်းမတိတယ်လို့ပေါ့ညာနော်တမအဲ့လိုမျိုးကြီးနဲ့ကိုကိုလေးဘယ်လိုသက်ရှောင်နေရမလဲဘယ်လိုလေးစားတော့နေရမလဲဒီလိုလေးတော့နေပြီးလို့ဖြူဝွန်လားတမန်ဟာညတ်တယ်ရောနေရမှာဟာတော့နော်တမန်တကယ်ကိုအဲ့ဒါတော့လူတဲ့အရာပဲဗျာနော်တမန်ပါဗျာလူတဲ့အရာရောအေးတိတ်ကိုပဲအေးပါတယ်လို့ဆိုရယ်အခက်ကြီးလေးတိတ်ခက်လို့လားလို့ဆိုတော့တကယ်ခက်တာလည်းမဟုတ်ဘူးဗျာနော်တမန်ပါမကြည့်နိုင်ဘူးဟောကျွတ်တို့ဒီနေနေကြီးကိုကျွတ်တော့ကွာပတ်တယ်လို့ပြောတယ်ပေါ့နော်တမပါဗျာဘသူတွေကပတ်တယ်လို့အတိမပြုတ်ပြုတ်မပြုတ်ပြုတ်တွားသူပတ်နေတာပဲကွာနော်တမတွားသူပတ်နေတာကိုသိရတဲ့လူကသိပြီပြောပြီလို့ဆိုတော့အေးဟုတ်သားပဲဟာဆိုတော့လည်းနောက်လူတွေလည်းပတ်လာကြတာပဲပေါ့လားတမပါဗျာဒါသိရတဲ့အတွက်ဘယ်လောက်ကျေးဇူးရှိလို့လဲမသိတဲ့အတွက်ဘယ်လောက်ကျေးဇူးနည်းလို့လဲဟုတ်တော့ပါနော်တမဟောမသိတော့မားတဲ့ဟာတွေပဲသိနေတာပေါ့ဒါဟုတ်တော့ပါဟုတ်ပါဘူးခုလဲအဲ့တိုင်ပဲဗျာကျွတ်တို့လေနော်လူလောကရဲ့ဖြစ်နေတဲ့ဖြစ်နေဖြစ်ရတဲ့ဟာတကယ်ကိုမားကြတာပဲပေါ့နော်မားမနေနဲ့တကယ်တိုင်းကတော့နော်တမမားအောင်ကတော့ဘာလို့ပါလဲအဲ့မားတာပြန်ဖြတ်လိုက်တာပါပဲဟုတ်ပါဘူးအေးမားတာပြန်ဖြတ်တာကိုမားအောင်လုပ်တာပဲလို့ဆိုတော့အရိယာမဲ့အရိယာမဲ့ဆိုတာညာမိစ္ဆာမဲ့တွေကိုဖြတ်တာပဲမဟုတ်လားဟုတ်တယ်ပါဘယ်မိစ္ဆာမဲ့တွေဆိုတော့ဆဲရင်လဲဆဲလိုက်ရင်ရိုက်ချင်လဲရိုက်လိုက်ပဲဟုတ်တယ်ပါနော်ကောက်ချင်လဲကောက်လိုက်ပဲဟုတ်တယ်ပါနော်ဒါတွေကမိစ္ဆာမဲ့တွေမဟုတ်လားဟုတ်ပါဘူးအဲ့မိစ္ဆာမဲ့တွေဆိုတာဒါလူလမ်းနေပါလဲအဲ့ဒီမိစ္ဆာမဲ့တွေပါလိုက်လို့ရောက်တဲ့နေရာရှိရမှာမဟုတ်လားလမ်းတစ်ခုသွားရင်တော့လဲလမ်းဆုံးရင်တော့ရောက်မှာမဟုတ်လားရောက်မှာပေါ့ဆဲရောက်တယ်ဆိုဘယ်ရောက်တယ်လို့မလဲဒုက္ခရောက်တာမဟုတ်လားတမဟုတ်တော့မိခမဲ့တွေကိုသွားလိုက်လို့ရှင်ဟုတ်တော့အဲဒီလူနဲ့တော့ဒါခိုင်းရန်ကိုဘလို့လို့မဖြစ်ပါဘူးဆိုပြီးတော့လှုပ်လိုက်တယ်နောက်ဆုံးကျရောက်တာကြတော့လည်းဒုက္ခပဲရောက်ပါတော့ခလာပြင်းပါဘူးဟောအဲ့ဒီဒုက္ခရောက်တယ်ဆိုအဲ့ဒီလားရဲ့လမ်းဆုံးကဒုက္ခပဲပန်းထရာပေါ့နော်ပြင်းပါဘူးဒါဟောဒီမောတော့မိခမဲ့ပြီတော့နော်ကဲအဲ့ဒီမိခမဲ့ကိုပြောပြန်လှန်လိုက်ပြီဆိုရင်တော့အရိယာမဲ့ဖြစ်ပြီမို့လားဟုတ်ပါရဲ့ဗျာตัวเราเนี่ยตามาแม้ผิดไปบ่เนาะไอ้ตามาแม้ผิดไปตามาแม้เนี่ยไม่ทําแม้บาดูรงแม้อม้าอีไดนตัวละไม่ทําแม้เออไอ้อม้าไม่รู้อ่ะตัวเปลี่ยนลาไปดีกว่าล่ะลงไล่ตาตามาแม้ไปหมดล่ะโอ้ไอ้รู้สึกไอ้ตามาแม้ล่ะผิดไปสิเนาะดีตัวเราเนี่ยทุกข์ใหญ่เนาะล่ะหมดล่ะตามาแม้ยกได้ป้าไหนก็ไม่ผ่านဟုတ်တော့မိစ္ဆာမဲ့ရဲ့ရောက်တဲ့ပန်းနိုင်ကဒုက္ခဒုက္ခတမအဲ့ဒုက္ခကိုဝဲတခါခုခါဘလီဗလာရဲ့ရှောက်ပြောပြောကြားပြန်တယ်ဒါနေရဲ့ပြီဒုက္ခဒါကတော့နတ်ပြီဒုက္ခဒါကတော့မိမပြီဒုက္ခဒါလူပြီဒုက္ခတယ်အမျိုးမျိုးကခါပြောကြပြန်ပြီတော့မလားပြောကြပါအတိဓာရေးကြီးတယ်ပြောတာနော်တမအဲ့ဒါတွေကိုကျွတ်တော့နေပြီးတော့ဘာမှလိုက်မနေနဲ့ဘာမှကိုဝေးမနေနဲ့ဟုတ်တော့လားဒါကဲတကယ်ကိုဘာမကဩဒုက္ခဆိုပါတော့ဟုတ်တယ်သူနဲ့ငါတည်းမတည့်ဘုံကငရဲကြတဲ့အဆင့်ထိမတည့်တာလားသူနဲ့ငါတည်းမတည့်ဘုံကခရိစ္ဆန်ဖြစ်တဲ့အဆင့်ထိမတည့်တာလားသူနဲ့ငါတည်းမတည့်ဘုံကပိဋ္ဌာဖြစ်တဲ့အဆင့်ထိမတည့်တာလားသူနဲ့ငါတည်းမတည့်ဘုံကအသူရကယ်ဖြစ်ပြီးမတည့်ရလားပုံစံတည်းတော့ရှိနေတာမဟုတ်လားရှိနေတာဗျာပုံစံမျိုးမျိုးဟုတ်တယ်ပုံစံမျိုးမျိုးတည့်တယ်ဒါတွေဘယ်သူမှလည်းသိရတယ်မဟုတ်ဘူး။ဒါတွေကိုတခါလည်းပိတ်ကြည့်ရတာကြီးပြောနေတယ်ဆိုကောင်းပါလားကွာ။မကောင်းပါဘူး။ကောင်းဘူးရတာ။ကြက်လေးဖုံးလာ။ရမ်းပြီ။ရှင်းလိုက်ခွဲရှင်းလိုက်ခွဲပြီး။ဟဲ့ရှင်းလိုက်ခွဲပြီး။တော်ကြတာလို့။တင်ပါတင်ပါ။ပြောပြောလိုက်ရှိသွားတယ်။တင်ပါ။ဘာကြောင့်ပြောလဲ။တပည့်တော်လာရင်ဆရာတော်ပဲအဆုံးတတ်ဟောတော့လာပဲ။
แกไม่ပြောရင်လည်းပဲပြောจ๋า